ဘုရားခင်ရုပ်တော်တရားကိုဟောကြားပါအခုကျတော့အဲ့လိုမဟုတ်ဘူးခုမှခံစားရတော့ဘုရားခင်ကောင်းမြတ်ကြောင်းကိုတင်ပြတည့်တည့်ခန့်ခန့်ရတော့ကြောင့်ကျေးဇူးတင်ပါတယ်ဆာလံကျမ်းအခန်းကြီး23အငယ်လေးမှာဒီမင်းအရေးလွမ်းမှုတော်ကျမ်းထဲသူလျှောက်လာရောက်တော်လေဘေးအန္တရာယ်မကျောက်အကြောင်းမူကားသာဝတ်ဘုရားကြီး အနေနဲ့သူရှိတော်မူရင်လန်တန်တော်နဲ့တောင်းဝေးတော်ကြီးချမ်းသာပေးရစေစာ။ကျင်းပေါင်းများစွာလွတ်ကျက်ပါလေ။ဒီကျမ်းလာမတန်ကောင်းတဲ့အတွက်ကြောင့်ဘာသာမျိုးစုံနဲ့လည်းကျွန်တော်ကြက်ထားပါ။ဒီလိုမျိုးတွေ့ကြုံမယ်လို့မအောင်မယ်ဘူး။တို့တော်လေဒီတေမင်းအရေးကြံဝန်းကျွန်တော်ရှောက်ခဲ့ပါပြီ။ဘုရားခင်ရဲ့ကျေးဇူးတော်နဲ့တေမင်းအရေးကြံဝန်းထဲမှာရှောက်တော်တော်လေဒီဘေးမကြုံပဲနဲ့တက်လွတ်ခ
ခွင့်ရတာအင်မတန်မှဝမ်းသာပါတယ်2009ခုနှစ်မှာကျိုင်းတုံကျူးဖြူရွာမှာပြုတ်လို့တဲ့ဝရာပြည့်ပွဲတော်ကိုတွားချင်းပြပါတယ်ကချင်းနဲ့ဝသန္ဒနာပြုလုပ်ငန်းကိုလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကစတင်ဦးဆောင်ခဲ့တော်သူဖြစ်တဲ့အတွက်ကြောင့်ဝဒီခေါ်တဲ့အတွက်တော်လင်းချင်းပြပါတယ်ရထားလိုင်းခက်ခဲမှုရှိတဲ့ကြောင့်ပုံမော်လိုင်းကနေမန္တလေးကိုကားနဲ့သွားပါတယ်ကျွန်တော်စီဆာမကြီးထူရှန်ပါတယ်ကျွန်တော်တမီးဆောင်းနမ်အခုနောက်နောက်ဓမ္မကောလိပ်မှာဆရာမလုပ်တဲ့ဆောင်းနမ်ပါပါတယ်သူတို့ရကုန်သွားမယ်ပြီးကျွန်တော်သူဇုံပေါ်ပါပါတယ်ဆောင်းနမ်နဲ့ဇုံပေါ်ကြတော့မန္တလေးကနေရကုန်သွားမယ်ကျွန်တော်တို့စီမောင်နှံကြတော့မန္တလေးကနေတောင်ကြီးကိုဖြည်းမှချိန်တုံဘွားချပ်ယူသူပြည်ပဲကိုတော့ကိုဖြစ်ပါတယ်။ပုံမောင်မျိုးကနေ၄နာရီလောက်ဆိုမလုံကားကြီးနဲ့လူအပြစ်တင်တယ်။အပေါ်ရောအောက်ရောထိုင်စရာမရှိအောင်တင်တယ်။အပေါ်မှာဆိုရင်ဟို gas ဦးတည်အပြစ်တင်ထားတယ်။ကြားမှာလည်းတင်ထားတယ်။ပုံမောင်ကနေမန္တလေးကိုတွားတဲ့အခါမှာရွှေကူကူဖြတ်ရပါတယ်။ရွှေကူမရောက်ခင်ည၉နာရီကျော်လောက်ကားเออหมอบาเเล้วก็เป็ดติดตัวได้ติดတော့မတက်ဘူးဒါမဲ့ရှည်တယ်အဲ့လိုတွားတွားတော့ဟိုတောင်ကြီးမရောက်ခင်မှာကားရက်ပါတယ်ရက်တော့သူတို့ကြီးရပြန်ထွက်တဲ့ခါမှာဘလို့ဖြစ်လဲမသိဘူးကားကနောက်ကိုပဲပြန်ဆုတ်လာတယ်အဲ့တော့အားလုံးအိတ်နေတယ်ကျွန်တော်တော့မအိတ်ဘူးဆံမလည်းအိတ်တယ်ဆံမကကားနောက်ဆုတ်နေပြီဟိုခိုင်ထားခိုင်ထားပြောတဲ့ခါမှာကားမြင်မြင်လေးနောက်ဆုတ်ရခါမှာမနာပဲနဲ့ကြောက်ထဲကိုဒီလိုလင့်ကြတော့ဘလောက်နဲ့လည်းမသိဘူးမနိုင်မှမြည်ရတော့အတန်နဲ့တော့အချစ်ကိုဖြတ်ပြီးမှအဲ့လိုဒါအေးအောက်ပြမှကြာကျွန်တော်တို့တင်းကြီးထားတယ်ခိုင်ထားတယ်တခါကကောင်းကအောက်ကိုဒီလိုတော့မြည်ပြောင်းပြန်ဘယ်ချိန်နားမလဲမနာဘူးအတန်ကြီးဟိတဲ့ကားရီအားလုံးပေါက်ကွဲပြက်စီးနေပြီမနာတော့ဘူးဘယ်နှချင်းဒီလိုချာမှန်းမသိဘူးဟိုးချက်ထဲမှာဒုတိယမြင်းအဝေအဝတီမီဒုတိယမြင်းလာမှာဖြစ်ပါတယ်။နောက်ဆုံးရင်တိပိတပင်းမှာကားအဲ့လိုတွားရချင်းဖြစ်ပါတယ်။အောက်မှာရေရေတန်ကြားတယ်။ဘာမှမတွေ့ဘူး။ကျွန်တော်ကမြေကြီးပေါ်မှာလားကားပေါ်မှာလားမတိုက်ရက်ပြေးတာဖြစ်တယ်။လက်ကိုတလုံးလုံးကြည့်တယ်။ကောင်းကိုတလုံးလုံးကြည့်တယ်။နင်းနေလုံးရှားကြည့်တယ်။ဘာမှမဖြစ်ဘူး။အေးတွေးပူလို့ဘာမှဖြစ်ဘူး။အဲ့လိုထင်တယ်။သူတော့လေကျွန်တော်ဘာမှဖြစ်တော့လေကျွန်တော်ဇနီးဆာမတူရှန်ဘေနာမှာကြိုက်ခဲ့တယ်ကိုဦးလေးတည်ပြီလားမောင်မိုက်ထဲမှာရောက်နေပြီကျွန်တော်တမီးဆောင်တာအသိရှင်တဲ့လားကျွန်တော်တူလေဇုံပေါ်တော့ဘလူလေတကယ်ပဲဒီမီဒီမင်းအကြီးလိုက်မှုတော့လိုက်မှုတော့ကြန့်အေဝဒီကြန့်ထဲမှာရောက်နေပြီဘလူကစဉ်းစားလို့မရစူတောင်းမှုတောင်းမေ့သွားတယ်ဘလူးမစတောင်းလို့လည်းမရဘုရားဆိုတော့လိမ့်လိမ့်သွားတဲ့အချိန်မှာအော်တယ်သူမပစက်ကမထွက်ဘူးအထဲမှာပေါ်တယ်ဒါပေမဲ့ကျွန်တော်စမ်းကြည့်မယ်ကျွန်တော်ဇနီးရှိတဲ့ကောင်ခမ်းမန်းပြီမှခမကြပြီလားတည်ပြီလားအရှာလူကြီးကိုခေါ်တယ်ထူလာအော်ဇနီးရှိတဲ့မတည်သေးဘူးဘာမဖြစ်ဘူးလားဘာမဖြစ်ဘူးတဲ့ဘယ်နာမှလဲဆိုကမကားထဲမှာပြည်သူတို့ရှောက်တော်ဆွေးရမှာမထနိုင်ဘူးကားထိပ်ကပစ္စည်းနဲ့ပြီးဖြစ်နေမှာပေါ့အဲ့ဒါတဖြည်းဖြည်းဆွေးထုတ်ပြီးမှနေစီမနေဘူးကားအပြင်မှာ
ตลานานๆรอบมาตุกทันคันนี่จนซาวนามชาวอุเมซุงปอมชาวอุเมเอกาเบกตวันตันตอยมาเอชาคานี้มาซาวซาวนามโหออลาอะเพซรโหซาวนามไม่ดีเลยบางทีบ่ล่ะไม่ผิดปูอันนี้ซาวนามเปลี่ยนชาเมื่อซาวนามซวยมาเมื่อไม่ดีมาติมาละตั้วละอเมเล่ไม่ใช่หรอกอเมเปี่ยวนี่အဲ့တော့သူရချင်းမှဇုံးမကိုတွားချောင်စရာလိုတယ်။ဇုံးမကိုတွားချောင်အော်အော်ဘလို့အဲ့ဒီခြံဝင်းထဲမှာဇုံးမကိုအော်တီဗီအောင်မယ်။ဇုံးမမထူဘူး။ဒါနဲ့တူတန်လာတဲ့ခါမှာစောင်းနံနဲ့လာတွေ့တဲ့ခါမှာဒီအပေါ်မှာဒီဘက်မှာကားဒီဘက်ကကြာတယ်။ဒီဘက်မှာလူတွေအတန်းကြီးတယ်ကွာ။တောင်ပေါ်မှာကုတ်တက်တာကြာတယ်။အော်လူတွေအလုံးအပေါ်ကိုတက်တာပဲ။ကဲကျွန်တော်တို့လည်းတက်မယ်ဆိုမှစောင်းနံကိုဆွေးရင်တက်တယ်ပြောဇုံးပေါ်အော်လိုက်ဆမထူရှန်အော်လိုက်ဇုံးပေါ်အော်လိုက်ညတော့တော့မတယ်လို့အတမ်းကြီးလေးလမ်းမမရှိပဲအဲ့လိုတက်သွားတယ်တော်တော်ကြာတက်တော့ခါမှာဟောမတယ်မဆမအတမ်းကြာတယ်ဇုံးပေါ်အပေါ်ရောက်နေပြီဟောဇုံးပေါ်မတည်ဘူးအပေါ်ရောက်နေတာဟုတ်အဲ့တော့ဇုံးပေါ်သူ့ရောက်ခမထိုင်နေတွေ့လို့ဆွေးတက်သွားပုံပေါ်တော့ကျွန်တော်ဇုံးမရှာဆောင်းနံရှာရင်းနဲ့ပြန်လာတဲ့ခါမှာဆမမတွေ့ဘူးတောင်တိမှာလမ်းပေါ်ရောက်သွားတဲ့ခါမှာဇုံးပေါ်တော့တွေ့တယ်ဘန်ဖြစ်ဘူးလားဘန်ဖြစ်ဘူးလေဒီလက်မှာတော့ဒီမှာတရားရက်တွေးထွေးအဲ့မှာသူတို့၄ယောက်ဆူတောင်းတယ်ပြီးရင်မောဖာဂျေဂျူးဆိုတဲ့ဒီ Amazing Grace ကိုကချင်းလို့ဆိုတယ်မောဖာဂျေဂျူးကတေကပါငိုင်းစွန်ရဲ့ပေကေလာကျွန်တော်အလုံးဆူတိုင်းအဲ့ဒါကြည့်ကြည့်ဆိုပြီးမှကျွန်တော်ဆူတောင်းတယ်ဆူတောင်းပြီးမှဇုံပေါင်းကနေမှ Guest Meeting ပါလာကိုဟိုဖက်ချော်တွေကိုယူယူမှမြင်းမွေးလိုက်ဟိုပါရပါလို့ဆိုမြင်းပုံကြည့်ဖြစ်သွားတယ်အဲ့ဒီမှာတန်ရာရတဲ့လူတွေအားလုံးဝိုင်းလာတယ်မှာအားလုံးတွေးတယ်ပဲအများကြီးကြောက်စရာကောင်းတဲ့လူတွေရောက်လာတယ်ဒါနဲ့ကျွန်တော်ဂျာမနီရွတ်ကိုတတိယဂျာမနီဆိုင်မှာဆဲလင်းမယ်ဆိုမှတွားရှာရကမှာဂျာမနီမတွေ့ဘူးနေ့စီမမြင်ဘူးလေလို့ဟိုရတဲ့အတွေ့အကြုံရှိဆိုနန်းကြီးဂျာမနီမဟုတ်ဘူးအဲ့ဒီမှာဂျာမနီမပေါ့ဘူးနဲ့ဒါမဲ့ဂျာမနီမပေါက်နေအောင်တည်ဘူးမရှိဘူးဆိုတော့ဆက်ချတဲ့ကမှာတွတ်တွတ်တွတ်မဟုတ်တယ်လို့ဂျာမနီအနေနဲ့ဖုန်ခါလာဖုန်ခါပြီးမှပစက်မှာဆက်လို့ဝါပြီးမှမြင်းပုံလေးပြန်လာပြီးမှကဲတန်ရာရတယ်လို့လာဆွတောင်းပေးမယ်ဂျာမနီလင်းပေးမယ်ဆွတောင်းပေးဂျာမနီလင်းပေးဆွတောင်းပေးဂျာမနီလို့အဲ့လိုနေတဲ့အချိန်မှာဘုံတော်ကနေမူအဲ့ဒီအဲချေဘူးကတော့တဲ့ကာဒစင်စင်လာဖော်ဝဲတားလိုက်တော့ရက်နောက်ဝုန်းဆိုပြတ်ထွက်ပြေးတော့ချစ်ချစ်ရတွေ့ပြီးတော့အဲ့လိုနဲ့ကျွန်တော်ဆေးကုဆူတောင်းနေတဲ့အချိန်မှာဟိုရေးပေါ်လဲပါတာကိုရေးပေါ်တယောက်ကဆက်ကြည့်ဒီမှာတနက်ခဏထိနေပါအောင်ဆိုတော့တနက်နေလေလာပေးတယ်အဲ့လေလာပေးတော့ကျွန်တော်တနက်တခါမှပြေးဘူးတာမဟုတ်ဘူးဒါမဲ့ရရင်နေလေတခါလေးရတယ်အကြံရခွန်းကကားထွက်ပြေးသွားတယ်ဒီတခါလာတဲ့ကားတော့ဒီတနက်နဲ့ချင်းပြီးမှဒါမဲ့အဲ့လိုပေါက်လာတော့လုံးဝဒီလာဒီလူရဲ့ဒီတနက်လာရုပ်ပါဒီလာတဲ့နောက်တစ်ခါလာတဲ့ကားကိုဒီတနက်နဲ့ချိန်ပြီးမှတားရအောင်ကျွန်တော်တင်းဦးဆရာတို့ဒီလိုတနက်ချိန်ပြီးမှလို့လို့မရဘူးတနက်ချိန်တော့ဓမြတိုက်တာဖြစ်မှာတင်းဦးဆရာဓမြတိုက်လို့မရဘူးဒါခဏလူရဲ့လာတနက်လာရုပ်လို့ဘလို့အော်တရားမလာဘူးမလာတော့ကျွန်တော်လည်းဘာမလုပ်ဘူးအောက်မှာချမြမဆေးပြန်ကုနေတဲ့အချိန်မှာကားကြီးရောက်လာပြီကျွန်တော်တို့ကြားထားတဲ့မန်လုံကားနဲ့တွေ့တယ်ဒါရောက်လာအဲ့ဒါကားရဲ့ရဲ့တော့သူစင်လာတော့ရေဒီပေးရမှုဒီပေးအဲ့မှာလူတွေအောင်စင်လာတဲ့ခါမှာတန်ကြီးခဏလို့ကျွန်တော်တောင်းပြီးမှဇုံပမ်အောက်စင်ကြည့်အောင်ဇုံပမ်ခေါ်မှဒီတိုင်းမင်းနဲ့စင်ရတယ်ဒီလားအလေမှာလူကြီးတော့တင်းနေတယ်အဲ့ဒီလူကြတော့စောလူလူတဲ့ဒီပြင်ပဲဘုံမော်ကကျွန်တော်ရှေ့နားမှာထိုင်နေလို့အဲ့မှာတင်းနေတယ်ဒီနာဒီနာမှာဒီနေရာမှာလူတင်းဖို့နေရာမဟုတ်ဘူးဟောဘက်ကနေကျွန်တော်စင်လာတယ်ဟုတ်ပဲမတရားဘူးဒီဘက်ကျွန်တော်ကုတ်တက်လာနေတယ်ဘလူးလာတင်တယ်အာမောဆိုလို့ဒီမှာဖြစ်မှာအဲ့လိုတွေ့ဆက်နော်ဟိုဘက်ကိုကျွန်တော်ကြည့်တဲ့ခါမှာလာလူဒီအဲ့မှာဖြန့်ကျင်းနေအထုပ်ဒီဖြန့်ကျင်းနေတယ်ဟိုတိပေအောက်မှာဝီယုံအောက်မှာလူအော်နေတယ်ဆွဲပါဆွဲပါကျွန်တော်မဆွဲနိုင်ဘူးလူခေါ်မှဆွဲမယ်အဲ့ဒါခါပါဒီကျွန်တော်အိတ်ငယ်လေးဟိုခီးဆောင်အိတ်ငယ်လေးတွတ်တွတ်အဲ့မှာတွေ့တော့ဒီမှာတမီးတစ်ခုရပြီအမီးအကောင့်ရပြီသူမတည်းကျွန်တော်တည်းလုတဲ့ကမှာသူတို့များအဲ့ဒီခြံနေချင်းတောင်းနေကိုွေးနေတယ်အဲ့ဒီကိုွေးနေတယ်လူတွေအဲ့လိုဟိုကြနေတယ်တင်းနေတာတွေတွေ့
နော်ဟိုချုံပုတ်ပေါ်မှာတော့ကျွန်တော်အကြီးတို့လူတင်တာဘာမှဖြစ်မဖြစ်တင်တာအဲအကြီးရပြီသုံးမမအဲဆွတ်တက်သုံးမကဆွတ်ဆွတ်တက်ခါကျွန်တော်အောက်ပြန်စီးအောက်စီးတော့ကျွန်တော်အင်ဂျီတည်းအင်ဂျီအန်တွေ့တော့ကျွန်တော်အိတ်ဒီအိတ်နှလုံးတွေ့ပြီအင်ဂျီတွေ့ပြီဆက်သွားတဲ့ခါမှာသုံးမမရှိဘူးဟောအောက်မှာစကားမပြောတော့တဲ့အတက်မရှိတော့တဲ့လူပဲခြံတော့နည်းနည်းကြောက်ပါတယ်ကြောက်လာတော့ကျွန်တော်လည်းတက်မယ်ဆိုမှတော့တက်တက်ပြန်အမောလိုက်တာအိတ်ငယ်လေးနဲ့အင်ဂျီနဲ့တက်ဟောရောက်တဲ့ခါမှာချွေးတစ်ဖြည်းချွေးအများကြီးချွေးအဆရာမကရေဘူးတူဘယ်လိုရေအများကြီးတောက်တဲ့ခါမှာတန်ရရတဲ့လူရေမြဲမတောက်ရဘူးပြန်ပေါ်တော့ကျွန်တော်ရက်လိုက်အဆရာမကိုကျွန်တော်တိတာထဲမှာခံခံပြီးမှပြောင်းတန်နေချွေးဒီကျွန်တော်အင်ငယ်ထဲမှာကျွန်တော်အသာဆောင်ရင်းလုပ်တဲ့ပြီးတွင်တဲ့3 counseling session ပါ olive oil တန်လုံစီပါတယ်ဒါကိုယူမှလူနာတွေတန်လုံစီနင်းပေးမယ်အားလုံးစတောင်းတို့ရအားလုံးကတိမှုဆပါဖြစ်ဖို့တိမှုဆပါဖြစ်ဖို့တကယ်ပဲပါဖြစ်ဖို့ဆရာမလည်းပါဖြစ်ဖို့တမင်းလည်းပါဖြစ်ဖို့ဆောင်းမအဲသုံးဖို့ညဒီမနေ့ပြတဲ့ညအဲ့ဒါကိုပါတီစီထားတယ်ကိုဒီဆေးလေးမြေမှာဂျာမနီရုပ်လေးမြေမှာနောက်ကြတော့3နာရီကျွန်တော်က9နိုင်ခွဲအဲလောက်စဉ်းစားဖြစ်တဲ့ခါမှာ12နိုင်မှာကားကြီးကားငယ်နဲ့လာပြီးဒီဟိုရေရွှေကူဘက်ကအဲဒီစစ်ချင်းနေတို့ရေတို့မြေတပ်တို့ဗျာကြီးကားကြီးကားငယ်လာမှာသင်းလာကောက်တယ်အောက်ကဘယ်သူမှမစင်းတဲ့လူနာတော့ကောက်မယ်ခမဲတို့ပစ္စည်းနဲ့ပြန်အားလုံးရှာပေးမယ်သူတို့စိမ့်သွားတဲ့ခါမှာထမ်းလာပြီးလူနာတွေအများကြီးလမ်းပေါ်မှာအဲလိုကျိုးတဲ့လူမကျိုးတဲ့လူအသက်ရှင်တဲ့လူအသက်ရှူတဲ့လူကိုခေါ်လာအသက်မရှူတဲ့လူကဒီလိုခြံထားတယ်အများကြီးအဲ့ဒါကိုတပြေးပြေးပြေးကျွန်တော်တို့ဒီကားကြီးကားငယ်နဲ့ဟိုရွှေကူဘက်ကိုခေါ်သွားတယ်ယူသွားတယ်နောက်ဆုံးတဲ့ကျွန်တော်လူကောင်းတွေပြန်ရောက်လာတဲ့ခါမှာရွှေကူမှာတနားကြီးတော့မှရောက်ပါတယ်တုံရောင်အလုံးတစ်မျိုးလုံးစောင့်နေတယ်ဆေးရုံမှာပြည်နေတယ်အဲ့လိုကုတာကြတယ်အဲ့အိတ်ကတော့အချင်းမရှိတော့ကျွန်တော်တော့ဒီအတင်းတော်မှာပဲတော့အိမ်မယ်ဆီမှာအတင်းတော်ကိုဖုံးဆက်တော့တို့တော့အတင်းတော်ကားနဲ့ကျွန်တော်လာခေါ်တယ်အဲကျွန်တော်မိသားစုတော့အတင်းတော်မှာရောက်တာနှစ်နာရီရှိတော့ပြီဆရာမနဲ့ကျွန်တော်တင်ပြီးကြတော့အင်းထဲမှာတင်းဥဆိုင်ထဲမှာအိတ်တယ်သုံးပတ်နဲ့ကျွန်တော်ကြည့်ကြတော့ဘုရားရှိခိုးကြောင့်အောက်မှာကတိန်လုပ်ပေးတယ်အဲ့မှာလေးလိုက်ဘလို့မှအိမ်မမြင်တော့ဘူးတင်းမင်းအကြီးလမ်းမတော့ကြံခဲကထွက်လာတို့ဖဏမရှိတော့ဘူးဒီလိုပဲအဲ့လိုမြတ်အဲ့ဒီရှိမှတကြီးပုတ်ထွက်လာကက်စစ်အငေထက်ကအဲမြူးနန်းနဲ့မြူးစစ်ကျဲလို့ဆိုတဲ့တကြီးဖြစ်ပါတယ်တင်းနေတုံးတုံးပတ်ကမြည်ထွက်လာကချင်းလို့တို့အတန်ကြတော့ငူးမြင့်ရေချလက်ရှိတော့လေဆက်လက်ကျွန်တော်ဆောင်ရွက်ရမယ်ယေရှုကိုတွေ့တဲ့အခါမှာမြင့်ရေတော့မထွက်တော့ဘူးဝိမျောက်စာကောက်လိုက်ဒီတင်းနေဆိုတဲ့တကြီးပေါ့ကျွန်တော်တို့အဲအားလုံးကြည့်ပါတယ်ကချင်လို့ travel writing sa wa yesu kam to ka ka ante yon train kru ding ante onwana yesu pe mu lu ya kam go i love to na calling lo la kon yam ante lo ka bu calling kantana calling kantana ni ka bu ka ra te calling kantana calling kantana calling kantana ni ka bu ka ra te calling kantana ရတော့နံပါတ်3ကဲစစ်စရာဖွင့်အစကဖွင့်လို့ရှိတယ်နံပါတ်2လည်းမဟုတ်ဘူးနံပါတ်3လည်းမဟုတ်3တလောက်ပဲဆိုမှကြတယ်ဩဘုရားခင်ကတူလူဒုက္ခရောက်တဲ့ခါမှာခွန်အားပေးနေပါလားလို့ခွန်အားရခဏဤပြောတယ်မနေ့မူလင်းတာကမှဆရာမကိုတော့ကြည့်တယ်တမီးတော့ကြည့်တယ်မှာဆရာမအကအကအကဒီမှာဖောင်းနေတယ်တမီးလေးဒီမှာဖောင်းနေတယ်တို့နာကျွန်တော်ဘာဖြစ်လဲ။တန်တရမဲကြီးတွေစကားကလူတွေတင်းတားတဲ့လူတွေမနေ့ကဟိုညတော်မှာကက်စစ်ဖွင့်နေဘယ်လိုလဲ။ဘယ်လိုဖွင့်ဘူး။ညတော်မှာဘယ်လိုကကက်စစ်တော့ဖွင့်။ခမည်းတော်မဖွင့်ရင်ကောင်းကင်တမန်ဖွင့်နေ။အေးချီတော်မစ်ဆွေများရှေရှေဝဲဝဲတက်ကက်စက်နိုင်ရှိတယ်အချင်းမရှိလို့။ကောင်းကင်တမန်များကောက်ွေးဆောင်ရှင်တယ်။ဆလိုက်ကုစစ်တိစစ်တိနေစနေမှာတင်တွားရတိုင်းနဲ့ဘုရားကင်ကောင်းကင်မှာညာမာထာယုစောင့်ရှောက်ပေးတင်းဤကိုခန္ဓာကိုကြောက်နေမထစ်အောင်ကောင်းကင်ရဲ့မာကမှချီတယ်ပြောတော့ဖြစ်နိုင်တယ်လားကျွန်တော်တို့ဖက်ကန်တွားရင်ကားကြီးကောင်းခေါက်မ
လင်းရကခုတာအခုကားဒီလုံးပြည့်စီအောင်အောက်ကိုကြပြည့်စီသွားပေမဲ့လူအများကြီးတည်ဆုံးပေမဲ့ကျွန်တော်ကမှလုံးဝမကြည့်တပြားမကြည့်ဘူးအခုတက်နေကြမ်းကြမ်းမှာပါအာမင်ကောင်းကင်ထဲမှာမှတ်တယ်ဆိုရဲကျန်းစာပြီပြီပြီဝါတော့ပြီဆုံးတော့တောင်ကျန်းစာထဲမှာအလကားရေးထားတာမရှိပါဘူးဒီမင်းအကြီးကြံဝိုင်းတဲ့သူလျှောက်တော့ရောက်တော့လေဘုရားရှင်တို့ရှိလန်တန်တော်ရဲ့တောင်းဝိုင်းတဲ့ချမ်းသာပြေကျွန်တော်လက်တွေ့ဖြစ်ပါတယ်ဘုရားခင်ဒီကြည့်လို့တော့အိမ်တော်တစ်ခုမှ၄ရောက်ပါတယ်၄ရောက်စလုံးတို့တည်းဆိုတာအနောဆာပေါ့အဲနောက်မှဆရာဂျူနီယာတို့အဲ့ဒီနေရာတွားကြည့်တဲ့ခါမှာဒီကားမှာပါတယ်အကုန်လုံးတည်ရမယ်နေရပဲအများကြီးလွတ်တယ်အေးအဲ့ဒါကိုတိတ်တိတ်ခံလို့ချင်းဖြစ်ပါတယ်ဒီမင်းရိပ်လွန်မှုတော့ကြံရောက်ခဲ့ပါအဲ့မှာကျွန်တော်တို့ခုဖြစ်သွားရင်ညတကောင်မှာဆရာမထူဆန်ဘလော့အောင်မလဲစဉ်းစားနေအဲ့သူတို့၃ယောက်ခုဖြစ်ရင်တော့ကျွန်တော်ကြံတာပေါ့ကျွန်တော်တို့လုံးအမျိုးမျိုးလုပ်နိုင်တယ်ငုံမဲ့လူတော့ခုခုချင်းတယ်သူတို့လည်းကျွန်တော်တို့ခုခုဖြစ်ရင်တမီးဘလော့မှုလေကျွန်တော်ဇနီးတော့မှဘလော့အောင်ဒီမြင့်ကြီးကန့်တင်ယူအဲ့ဒီအကြောင်းကိုကျွန်တော်တမီးစာဝန်ကိုမပြောမိဘူးမနေ့ကနင်းနေဒီအကြောင်းတိတိခံမယ်ဆိုတော့စာဝန်ကအဖေအဲ့လိုဖြစ်တယ်အေးဖျားကိုကျေးဇူးတင်ပါမပြောမိဘူးလွန်ခဲ့တဲ့9နှစ်မှာမင်းအဖေအမေပြောက်နေတယ်အခုအဖေဒီမှာရောက်ဘလောက်ကြည့်မလဲအမေရှိတယ်တမီးအရေးလွှမ်းမှုတော့ကြံထဲမှာရောက်တာတခါဘုရားတိကျွန်တော်တို့ရှိပါကျွန်တော်တို့ခီးထွေးတဲ့အခါမှာလေးပြန်ကြည့်တဲ့အခါမှာယထာကြည့်တဲ့အခါမှာကားကြည့်တဲ့အခါမှာအတူဆိုတောင်းလို့တွေ့ဘုရားရှင်ပါနေဆိုတာကိုတိတ်တိတ်ခံလူချင်းဖြစ်ပါတယ်ဤတိတ်တိတ်ကိုကြားနိုင်ကြားရတော့ဒုတိုင်းပေါ်မှာလေဘုရားရှင်အမြဲဆောင်ရှောက်ပါစေလို့နေကုန်းချုပ်ပါတယ်ကျေ